ရှင်နေ့အခမ်းအနားသို့ကြွားရောက်ချီးမြှင့်ပေးပါသောကျန်းမာရေးနှင့်အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဦးမြင့်ထွေဒုတိယဝန်ကြီးအမြဲတမ်းအတွင်းဝန်နှင့်အစိုးရအဖွဲ့ဝင်များမြန်မာနိုင်ငံဆရာဝန်အသင်းရခင်ဥက္ကဋ္ဌများမြန်မာနိုင်ငံဆရာဝန်အသင်းဗဟိုကော်မတီဝင်များနှင့်အလုံးမှုဆောင်အဖွဲ့ဝင်များဖိတ်ကြားထားသောမြန်မာနိုင်ငံဆရာဝန်အသင်းဝင်ဆရာဝန်များမိဖက်အဖွဲ့အစည်းများမှကိုယ်စားလှယ်များအားလုံးကိုယ်စိတ်နှဖျားကျန်းမာပါစေကြောင်းပဏာမဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်။ယနေ့ကျင်းပတဲ့အခမ်းအနားကတော့မြန်မာနိုင်ငံဆရာဝန်အသင်း68ကြိမ်မြောက်မြန်မာနိုင်ငံဆရာဝန်ညီလာခံဖွင့်ပွဲအခမ်းအနားပဲဖြစ်ပါတယ်ရှင်။ပထမဦးစွာအခမ်းအနားစီစဉ်များကိုဖတ်ကြားတင်ပြပါမယ်ရှင်။စီစဉ်1 68ကြိမ်မြောက်မြန်မာနိုင်ငံဆရာဝန်ညီလာခံဖွင့်ပွဲအခမ်းအနားစတင်ဖွင့်လှစ်ကြောင်းကြေညာခြင်းစီစဉ်2ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အလံကိုအလေးပြုခြင်းစီစဉ်3ဆရာဝန်များ၏အဓိဋ္ဌာန်ပြုဂရုသစ္စာကိုရွတ်ဆိုခြင်းစီစဉ်4ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဦးမြင့်ထွေးမှအဖွင့်မိန့်ခွန်းမြွက်ကြားခြင်းစီစဉ်5မြန်မာနိုင်ငံဆရာဝန်အသင်းဥက္ကဋ္ဌပါမောက္ခဒေါက်တာဦးထင်အောင်စောမှအဖွင့်အမှာစကားပြောကြားခြင်းအစီအစဉ်6ဖွင့်ပွဲအခမ်းအနားပြီးမြောက်ကြောင်းကြေညာခြင်းတို့ပဲဖြစ်ပါတယ်ရှင်လေးစားအပ်ပါတော့ပြည်ထောင်စုဝန်ကြီးဒေါက်တာဦးမြင့်ထွေး၏ခွင့်ပြုချက်အရမြန်မာနိုင်ငံဆရာဝန်အသင်း၏68ကြိမ်မြောက်မြန်မာနိုင်ငံဆရာဝန်ညီလာခံဖွင့်ပွဲအခမ်းအနားစတင်ဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ရှင်စီစဉ်ရာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အလံကိုအလေးပြုခြင်းအစီအစဉ်ဖြစ်ပါတယ်ရှင်စီစဉ်ရာဆရာဝန်များ၏အဓိဋ္ဌာန်ပြုဂရုသစ္စာကိုရွတ်ဆိုခြင်းအစီအစဉ်ပဲဖြစ်ပါတယ်ရှင်ဆရာဝန်များ၏အဓိဋ္ဌာန်ပြုဂတိသစ္စာကဘာတလွှားကြော်ကြားထင်ရှားခဲ့သောတမဟုရာကြီးများအားတတ်သိထား၍အကျွန်ုပ်သည်ဤအဓိဋ္ဌာန်ပြုဂတိသစ္စာကိုရွတ်ဆိုသစ္စာပြုပါအံ့ကျွန်ုပ်သည်လူသားအလုံးတို့၏ကိုယ်၏ကျန်းမာရေးစိတ်၏ချမ်းသာရေးကိုကျွန်ုပ်၏အရေးကဲ့သို့ယူဆပါအံ့ကျွန်ုပ်သည်ဆေးပညာသင်ကြားပေးသောဆရာသမားများအားမိဘသဖွယ်ရိုသေလေးစားပါအံ့ကျွန်ုပ်သည်လုပ်ဖော်ကိုင်ဘက်ဆေးပညာရှင်များကိုညီရင်းအကိုမောင်ရင်းနှမကဲ့သို့လေးစားစွာဆက်ဆံပါအံ့ကျွန်ုပ်သည်တမားကောင်းတစ်ဦး၏ကိုယ်ကျင့်တရားနှင့်မွန်မြတ်သည့်ဂုဏ်သိက္ခာအစဉ်အလာကိုထိန်းသိမ်းပါအံ့ကျွန်ုပ်သည်စီးပူးတက်မြောက်ထားသောဆေးပညာဖြင့်ဂီလာနပုဂ္ဂိုလ်များ၏ကျန်းမာရေးကိုစေတနာမေတ္တာရှေ့ထား၍လူမျိုးဘာသာဆင်းရဲချမ်းသာမရွေးစွမ်းစွမ်းတမန်စောင့်ရှောက်ကုသပါအံ့ကျွန်ုပ်သည်ဂီလာနပုဂ္ဂိုလ်တို့အားကုသစဉ်တွေ့မြင်ကြားသိရသည့်ရှုဝတ်အပ်သောအတွင်းရေးကိစ္စများကိုဖွ
ဖွင့်ဆိုအပ်သည်တို့မှလွဲ၍မည်သည့်အခါတွင်မဆိုဖွင့်ဟခြင်းမှရှောင်ကျဉ်ပါအံ့ကျွန်ုပ်သည်လူသားတို့အားဘေးဥပဒ်ဖြစ်စေမည်စေသေစေတတ်သည့်ဆေးများကိုကိုယ်တိုင်ပေးခြင်းမှတော်၎င်းသူတစ်ပါးအားပေးစေခြင်းမှတော်၎င်းအခါခတ်သိမ်းရှောင်ကျဉ်ပါအံ့ကျွန်ုပ်သည်တရားမဝင်သောကုသခြင်းတို့မှအမြဲတစေရှောင်ကျဉ်ပါအံ့ကျွန်ုပ်သည်စီးပူးတက်မြောက်ထားသောဆေးပညာဖြင့်လူသားတို့၏ဘဝနှင့်အသက်ကိုတန်ဖိုးထားလေးစားစွာကာကွယ်စောင့်ရှောက်ပါအံ့ယခုဂတိသစ္စာပြုသည့်အတိုင်းဆောင်ရွက်ပါသောကျွန်ုပ်သည်ကောင်းကျိုးမင်္ဂလာအဖျားဖျားနှင့်ပြည့်စုံပါစေသာအစီအစဉ်အရကျန်းမာရေးနှင့်အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးမှအဖွင့်မိန့်ခွန်းမော့ကြားမယ့်အစီအစဉ်ပဲဖြစ်ပါတယ်ရှင်အဖွင့်မိန့်ခွန်းမော့ကြားပေးပါရန်ပြည်ထောင်စုဝန်ကြီးဒေါက်တာဦးမြင့်ထွေးကိုဂါရဝတရားရှေ့ထား၍ပန်ကြားအပ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ခမ်းနားကိုကြောက်လာတဲ့မြန်မာနိုင်ငံဆရာဝန်သင်းဥက္ကဋ္ဌအမောကတေအောင်စောဘူကော်မတီဝင်တွေ EC အဖွဲ့ဝင်တွေ immediate past president ဆရာရေမလာနဲ့ဒီ president ဖြစ်တဲ့ president များအားလုံးနောက်တစ်ချက်ကအခု MMA အသင်းဝင်ဆရာဝန်များအားလုံးနောက် society 46ခုက president နဲ့အဖွဲ့ဝင်များအားလုံးနောက်ဒီ video conference မှာတက်ရောက်နေတဲ့ကျွန်တော်ရဲ့ဆရာသမားကြီးများကျွန်တော်ရဲ့လုပ်ပေါ်ကိုင်တဲ့များကျွန်တော်ရဲ့မိတ်ဆွေဆရာဝန်တကယ်ချင်းအပေါင်းအားလုံးတူတယောက်မကြံကျွန်တော်နှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကျမ်းမာပါစေလို့လည်းဆုတောင်းတဲ့အပြင်ကိုဗစ်ရောဂါနဲ့လည်းရှင်းဝေးပါစေလို့ကျွန်တော်ထပ်မံဆုတောင်းအပ်ပါတယ်တို့ပြင်ကျွန်တော်ရဲ့ဒီမှာကျမ်းမာရေးဝန်ထမ်းတွေ volunteer တွေပရိဟိတလူမှုရေးဖွဲ့စည်းတွေအလှူရှင်တွေပြည်သူများနောက် MMA အဖွဲ့ဝင်များအားလုံးကတပေါင်းတစည်းတဲ့ကျွန်တော်တို့ကိုဗစ်ရောဂါတိုက်ဖျက်ကာကွယ်ရေးအကုန်လုံးကိုဆောင်ရွက်နေတာကိုတွေ့ရတဲ့ကျွန်တော်အနေနဲ့အတော်လေး appreciate လုပ်ပါတယ်ဝန်တာပါတယ်ဒါနိုင်ငံအရေးဖြစ်တဲ့အားလုံးဝိုင်းဝန်းလုပ်နေတာကိုတွေ့တဲ့အတွက်ကျွန်တော်အထူးကျေနပ်အားရမိပါတယ်ခင်ဗျာနော်ကျွန်တော်တို့အားလုံးသိတဲ့အတိုင်း vaccine ကလည်းဥစတင်ရောက်ပြီးနော်အတုပ်လိုက်ကျွန်တော်တို့ဝယ်ထားတဲ့ vaccine တွေကလည်းလာမဲ့ရတရပတ်ဒီမှာလာတွေမှာအစင်းလိုက်အတုပ်လိုက်ရောက်ဖို့ရှိပါတယ်ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့စနစ်တကျဖြစ်ဖို့အတွက်ကိုကျွန်တော်တို့သိသိချာချာဒီအခန်းကြီးမှာအားလုံး EPI group ကျွန်တော်တို့အပါဝင်24နိုင်နီးပါးလောက်ကိုပြောလို့ရပါတယ်အကုန်လုံးဒီမှာလုပ်နေကြပါတယ်ဒီအခန်းကြီးမှာဒီမှာဒါ logistic center ပေါ့အဲ့ဒါကျွန်တော်လုပ်နေတဲ့ဆိုတာလည်းအသိပေးလို့ပါတယ်ပထမဆုံးကျွန်တော်ပြောချင်တာကျွန်တော်အနေနဲ့ဒီနေ့ဒီအဖွင့်မှာစကားပြောကြားခွင့်ရတဲ့အတွက်ဂုဏ်လေးယူပါတယ်ဆရာဝန်အသင်းကြီးကိုလည်းအထူးအလွန်လေးစားပါတယ်ဘာကြောင့်လဲဆိုတော့ဒါကျွန်တော်တို့ဆရာဝန်ဒုတစ်ခုလုံးမြန်မာနိုင်ငံမှာရှိတဲ့ဆရာဝန်ဒုတစ်ခုလုံးကိုကိုစားပြုတဲ့အသင်းကြီးဖြစ်တဲ့အတွက်အလွန်အရေးကြီးတဲ့ကျွန်တော်ဆရာဝန်လောကအတွက်အလွန်အရေးကြီးတဲ့အသင်းကြီးဖြစ်ပါတယ်ဒီအသင်းကြီးနဲ့လည်းအဆက်ဆက်ကဆေးပညာအဆင့်တန်းမြန်မာရေးကိုနှီးမျိုးစုံနဲ့လုပ်နေတဲ့ဆရာဝန်တွေကျင့်ဝတ်ဂုဏ်သိက္ခာနဲ့ညီတဲ့ဆရာဝန်တွေဖြစ်အောင်နှီးမျိုးစုံနဲ့ပံ့ပိုးလုပ်နေတယ်ထို့ပြင်စဉ်ဆက်မပြတ်ဆေးပညာသင်ကြားရေး CME CPD တို့အများကြီးလည်းညောင်များစွာလုပ်နေတာတဲ့အခုပြင် society တွေပါเนาะအကုန်လုံး MMA ရဲ့အင်အားဒီ society ရဲ့အင်အားဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီနေရာမှာတခုပြောချင်တာကတော့မြန်မာနိုင်ငံမှာရှိတဲ့ဆမ်းမရာပြီးသားဆရာဝန်တိုင်းဒီ MMA အသင်းကြီးကိုကျွန်တော်ဝင်စေချင်ပါတယ်เนาะအဲ့ဒီတော့ကျွန်တော်အနေနဲ့ဆရာဝန်အသင်းကြီးကိုအကြံပြုချင်တာကတော့ကျွန်တော်အနေနဲ့ quick survey တစ်ခုလုပ်ပါ checklist နဲ့စာရိုက်ကပဲပြီးလို့ရပါတယ်မြန်မာနိုင်ငံဆရာဝန်အသင်းကြီးကိုယခုထက်ပုံမူကောင်းမွန်အောင်ဘာတွေလုပ်သင့်လဲဆိုတဲ့အကြံပြုချက်ကိုဒီစာရိုက်ကဖြစ်ဖြစ် quick survey လုပ်လိုက်ပါအင်တာနက်ကလည်းလုပ်လို့ရပါတယ်အင်တာနက်မှာဒီ question တော့ထုတ်ပြီးတော့အင်တာနက်မှာဖြည့်ပြီး response လုပ်ရပါတယ်ဒါကိုလုပ်ခြင်းအပြင်ကျွန်တော်ဆရာဝန်ဒုတစ်ခုလုံးရဲ့ idea ဒီအမြင်ပေါ့ဒီအသင်းကြီးကိုပုံမူတောင်းတင်းအောင်ဘယ်လိုလုပ်ရမလဲဆိုတာသိလို့ရှိရင်ကျွန်တော်ဒီမှာလိုလိုစလုပ်တဲ့ဥက္ကဋ္ဌရေဘူကော်မတီဝင်တွေ EC တွေကပြန်လဲစဉ်းစားသုံးသပ်ပြီးတော့နော် need strategy တွေပြန်ချမယ်အကုန်လုံးပေါ့ဒါတွေကိုအကုန်ပြန်လုပ်ဖို့ကျွန်တော်အကြံပြုပါတယ်ချတဲ့ခါမှာလဲ road map နဲ့ framework ချတဲ့ခါမှာလဲကျွန်တော် doable realistic down to earth strategy ပဲချသိချင်ပါတယ်ကျွန်တော်တို့နိုင်ငံဆရာတို့အားလုံးပြည့်တဲ့အတိုင်းလုပ်ချင်တယ်ဉာဏ်ရှိတယ်အုံနောက်ရှိတယ်သို့တော့အကုန်လုံးလို့မရဘူး limitation ရှိတယ်
The limitation within that limitation and the body look is a shadow ideally and Yaishila, the other survey response question now, a period shadow society over Tari, and maybe who comedy, easy memory at Yanlet, don't that be your shits, a bit of these zone in it. Lame Nidima, below 70 domains like Kapola, Generua, Toro Kaune, very systematic, well planned roadmap, Yabu, Pilama. Not a care or in a society, Agubare, society, president in a Machagi, Twistumu, Divet Havare. But society, my party, you are well experienced. No question asked. A long experience here. Shawuni, if you retire, if you did, a long year, say, I win. Germany, Agna, we need an she said, the long animals in society, how you are. Do the SOB total, Thailand total, Mia, Josam Shiva. A low Miabia, society, a bello, Palmy Lumley, and I would know Amianzo, the society president, the what in about between Muru Baronet and Mianuki, which are counting my Shiva, no? But don't let all the Siao Loka, Kulonye, in a she's on Lampia, Dinia, MMA people. No, I don't in a MMU, Jambu, Cherry, and a Shiva. MMU, Jambu, Chesuraga, MMA, Lumia, MMA Barme, MMC Barme. MOHS Barme, University of Medicine, Kumbame. Namaticaro, Dacano Palo, Champion, year Jacka. Piu, a year, 3, Piwado, Jamai was some quality care of Pijamari. Paging it way, good MMA, lonely, the CME CBD, the online credit course, online lobby of credit payment. Natau set it now by the sending no by my solution, MMC net time in mirror. Siawadewa. Some of the dental at least a certain number of credit or decision married. Daga Siawanedo, a Joshi the law, now soon a Joshi me to the Pizzi. And I live with General MLC Baume, MMA Baume, Society President Baume, Waymonson Abiva, not our compulsory work. Siawande was some living credit number Lausian, and I did number 6. Number Nigaro, General Siawanima, MSc Yavaret, MS Master Energy, Dr. Gire. To the Seller Bureau, General. The chain loans continuing learning process out the America Matone, board certified physician, board certified radiologist, board certified cardiologist, and I'm you to know Pizzi, and I lay society ma Chile Siawinia, Jampiwa, Otto Sarome, Timari, and other disciplinary since Mari, America Mati, board certified Raga, the Samuel Pierre, no America must have message to China, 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 7 IPA. Multiple choice to Riva. And I want to see into a Manic and Kunik depending on the social scenic and Shiva. No, and I don't go marry. No, anyhow, Pizzi Mari. Now, below the digital material about Sarah Diva, America must have the Mure duty. Solution that blue lotus route Diva, and I will Pizzi Mari. Not who are Janoni, your solution. GP Society, the society, Amiazo membership. Yare society febare. GP society alone yejibare. The Piloye, Jamani Axa Winitana Malone nine one Samuel to nominal fish and Jubilo, Huda Beni, Natanore, Universal Health Coverage School, Tuare Lama, GP, Mapalo Machiba, or GP society, Mapawan Siawanu, Pelo Simimle, which general family medicine master could compare. Those all the family medicine master could 10 GP Siavonia. Allow Mishiva, machines are at room, a chingam between him. And I general in a request of Chinaga, the professor of the general Sijo Machi, professor, society president, short certificate courses to GP member. Don't see my short, very let me child. A cutting Martin, the Baraya Barima, let me get GP ma, a tongue win nine, Nazin Twitter, Yoga, Kudak, Yama, Pomutia. Short certificate to see Loba, nominal fees never you are taking a metal down go just Zilago, you are Pina, general side in the site of Biva, any certificate to see you, below certificate to you, below Loble, and I shall one was in Pijama, clinically, clinical, never to the Usari, no? Not who are Janoni there. MMA president at the same GP Society, Okata, Gojinaro, Shadow GP Society, my winners, email General Biva. Ella Yang, General, MOHs are took the SOB guideline. Pamoka in
ပူးတွဲလုပ်ပြီးထုတ်တဲ့ SOP guideline clinical နဲ့ပတ်သက်တဲ့ SOP guideline တွေကိုကျွန်တော် automatic email တွေကိုထည့်ပေးပါမယ်ဆရာတို့ website မှာတင်လို့ရတယ်သို့သောသူတို့ email ကိုထည့်ပြီးရင်သူတို့ဒီအချိန်မီဖွင့်ကြည့်လို့ရပါတယ်နော်အဲ့ဒီဟာကိုလုပ်စေချင်ပါတယ်အဲ့တော့ကြောင့် GP Society ဥက္ကဋ္ဌအနေနဲ့ဆရာ membership ရဲ့ email လို့ပေးမယ်ဆိုရင်ကျွန်တော်တို့ဒီမှာရှိတဲ့ computer unit ကနေပြီးတော့ဆက်သွယ်ပြီးတော့ကျွန်တော်ဒါတွေကိုကျွန်တော်အများဆုံးပို့ပေးမယ်ပို့တဲ့အခါမှာ not necessarily clinical public health နဲ့အရေးကြီးတဲ့ဟာလည်းကျွန်တော်ဥပမာဆိုလို့ရှိရင်အခု COVID မှာလည်း GP တွေတည်တဲ့အများကြီးရှိတယ်ကျွန်တော်တို့နောက်ဆုံးထုတ်တဲ့ရှစ်ချက်ဒါမျိုးတွေကိုကျွန်တော်အကုန်ပို့ကျင်ပါတယ်အဲ့တော့ဒီ email ရှိရင်ကျွန်တော်တခါတည်း one click of the email ဆိုအကုန်ရောက်သွားမယ်အဲ့ဒါကျွန်တော်တို့ဒီဘက်ကအကုန်လုပ်ပေးပါမယ်အဲ့တော့အဲ့ဒီ email ကိုလည်းကျွန်တော်ပေးပါနောက်တစ်ခုကျွန်တော် MMA ကိုပြောချင်တာကတော့ကျွန်တော်တို့များသောအားဖြင့်ကျွန်တော်လည်း GP လုပ်ခဲ့ပါတယ် GP တော်တော်များများကျွန်တော်စနစ်လုပ်ခဲ့ပါတယ်လုပ်တဲ့အခါမှာဘာသွားတွေ့လဲဆိုတော့ GP တွေကဆွဲလိုက်တဲ့ဆရာဝန်တွေကိုဆင်းရောက်တဲ့အခါကျတော့မျက်နှာငယ်လေးနဲ့ဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်အနေနဲ့ကတော့ GP ဆွဲတဲ့အခါမှာလုပ်တဲ့ format ကအစားပေးပြီးအဲ့ဒီ format လေးနဲ့လာမယ်ဆိုရင်ကျွန်တော်တို့ဝန်ထမ်းဆရာဝန်တွေကဒီလူနာကိုလည်းသေချာလေးလေးစားစားကြည့်ရှုဖို့ကျွန်တော်တို့ပြောပါမယ်ခင်ဗျာเนาะအဲ့ဒါလေး format လေးသက်သာပေါ့ဆရာတို့ clinical ကဘာလို့ဒါလေး format လေးကိုဆရာတို့ဝိုင်းပြီး develop လုပ်ပေးပါနောက်တစ်ချက်ကတော့ MMA အသင်းကြီးကိုကျွန်တော်တခုပြောချင်တာတော့တခု request လုပ်ချင်တာတော့ MMA မှာဆရာဝန်အသင်းဆိုတော့ညာလေဆရာတို့အနေနဲ့မြန်မာ Nursing and Midwifery Association မြန်မာ Health Assistant Association Pharmacy ရှိတယ် Medtech ရှိတယ် Traditional Medicine ရှိတယ်အဲ့ဒါတွေနဲ့ပေါင်းညီပါတယ်ပေါင်းညီတယ်ဆိုတာကဘယ်လိုသူတို့ subject matter ကို share လုပ်ဖို့မဟုတ်ဘူးလုပ်ပုံလုပ်နည်းလုပ်ကင်ပုံလုပ်ကင်နည်းသူတို့ရဲ့အသင်းတွေမှာဘယ်လိုလုပ်နေလဲဆိုတာကိုသိစေချင်တဲ့အတွက်အဲ့ဒီဟာကို network လေးတစ်ခုဆရာထင်အောင်စောနေနဲ့စဉ်းစားပေးပါဒီ network ကြီးဖြစ်ပြီးဆရာတို့အားလုံးပေါင်းစည်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ health system တစ်ခုချင်းက automatically ကျွန်တော်စနစ်ဖြစ်သွားမယ်ဆိုတာဖြစ်ပါတယ်နောက်ချက်ကတော့ဆရာဝန်တွေမှာအခုကျွန်တော်ပြောနေတာဆရာဝန်ရဲ့ technical acumen quality ကိုလုပ်ပြောနေခြင်းဖြစ်ပါတယ်သို့သောသူ့ရဲ့အပေါ်မှာတစ်ချက်ရှိပါတယ်ဒီ quality ရဲ့အပေါ်မှာဘာလဲဆိုတော့ ethics ပါအခုကျွန်တော်ရွတ်ဆိုတဲ့ဒီဆရာဝန်အတိတ်ကဘုဒ္ဓပြည့်သစ္စာကျွန်တော်အပါဝင်ပေါ့လေဆရာဝန်အားလုံးဟာမကြာခဏဖတ်ရမယ်မကြာခဏလေ့လာရမယ်သုံးသပ်ရမယ်ရွတ်ဆိုရမယ်အဲ့ဒီတော့ကျွန်တော်အနေနဲ့ပြန်ကြည့်ခါကျွန်တော်ရုံးမှာတနေရာပဲရှိပါတယ်ဆရာဝန်ကျွန်တော်ဝန်ကြီးစဖြစ်တဲ့နေရာမှာကတ်ထားပါတယ်ခုနဆရာတို့ဖတ်တဲ့ဟာသို့သောကျွန်တော်အနေနဲ့ဆေးရုံတိုင်းမှာဒီဆရာဝန်အတိသစ္စာကိုကတ်ချင်ပါတယ်အလားတူပဲသူနာပြုကျင့်ဝတ်ကိုလည်းဆေးရုံကြီးဆိုရင်တနေရာလေးကတ်လို့မရပါဘူးဆေးရုံကြီးတော်တော်များများနေရာမှာကတ်ဆေးရုံပြိုမှာဆိုရင်10ရက်လောက်ကတ်တော့ကတ်မယ်ဆိုရင်လည်းကျွန်တော်တို့ကအကုန်လုပ်ပြပါမယ်ကျွန်တော်တို့အားလုံး vinyl လုပ်ချင်လားဘာလုပ်ချင်လားကျွန်တော်ပတ်စံအကုန်လုပ်ပြီးအဲ့ဒါကိုကျွန်တော်တို့လုပ်ပါပဲကျွန်တော်ဝန်ကြီးဌာနမှာရှိတဲ့ဆေးရုံတိုင်းမှာကတ်မှာတိုက်နေဆေးရုံအစစ်နော်အကုန်ကတ်မှာပါအဲ့ဒါတွေကိုဒါမှအဲ့ဒါတွေကိုမကြာသိချင်းအပြင်ကိုတတိပေးတဲ့သဘောဖြစ်သွားပါတယ်တခါတည်းကျရင်ကျွန်တော်တို့ကအလုပ်ဖြစ်တဲ့အတွက်ဒါတွေကိုကျွန်တော်ကလုံးဝမရဘူးဥပမာဆိုစေတက်ကတို့တင်မှာဆိုရင်ကျွန်တော်ပြီးတော့တနေရာပဲရှိလို့ထင်ပါတယ်ဆရာဝန်ချင်းဘုတ်ကတော့တနေရာလေးကတ်လို့မရအောင်စေတက်ကိုတင်မှာရှိတဲ့တကယ် hall ကြီးတကယ် lecture hall ကြီးအဲ့မှာကတ်နော်မြောက်ကဆေးရုံမှာကတ်မယ်အကုန်ပေါ့ဒီစင်ဆေးရုံတင်ငန်းဆေးရုံမှာတနေရာလေးမဟုတ်ပါဘူးနေရာတင်းနေရာလေးမှာအကုန်တက်စီခြင်းပါတယ်ဒါကိုလည်းကျွန်တော်တို့စီစဉ်ပြပါမယ်ကျွန်တော်ဒါပြီးလို့ရှိရင်ကျွန်တော်တို့ဒါကိုဘယ်လိုပုံစံနဲ့လုပ်မယ်ဆိုတာကိုကျွန်တော်တို့လုပ်မှဖြစ်ပါတယ်အဲ့ဒါကတ်ချင်းအပြင်ဘယ်လိုလဲဆိုတော့ကျွန်တော်တို့ကိုဗစ်မှာတူအတိပေးခြင်းတတိပေးခြင်းမိသားစုစီမံချက်လုပ်တယ်လို့ပဲဒီမှာလဲတူအတိပေးခြင်းတတိပေးလို့ဟာဆရာဒါတော့မဟုတ်တော့ဆရာကျုံးနဲ့မညီဘူးဒါတော့မလုပ်နဲ့ဒါလေးကတော့လို့ရှိရဲ့အချင်းချင်းတတိပေးဖို့လိုပါတယ်ဗျကျွန်တော်တို့ကအလုံးများပါတယ်အလုံးများတဲ့ခါကျတော့ဒါတွေကိုမိသွားတတ်ပါတယ်အဲ့ဒါတွေ request လုပ်ချင်ပါတယ်နောက်တစ်ချက်ကတော့ MMA ကိုကျွန်တော်တင်ပြချင်တာကတော့ကျွန်တော်တို့ MMA ရဲ့မျက်နှာကျမ်းမာရေးနဲ့အားကစားဝန်ကြီးရဲ့မျက်နှာဒီဗာလေ Facebook page ပါ website ပါအဲ့ဒီ Facebook page website မှာ attractive ဖြစ်အောင်ကျွန်တော်လုပ်နေပါတယ်ကျွန်တော်တို့ website ကိုလည်း always improve ကျွန်တော်ကိုယ်တိုင်ကြည့်ပြီးဒါတွေဒါပြင်အမြဲတစ်ချိန်လုံးမှာဝန်ကြီးစဖြစ်တယ် Facebook ကို internet website ကိုလည်းတော်တော်လေးစုံပါတယ်နော်အဲ့ဒီဟာကိုဖြစ်အောင် attractive ဖြစ်အောင်ရင်ရှင်းလင်းပြတ်သားရမယ်စုံလင်ရမယ် user friendly ဖြစ်တဲ့ website user friendly ဖြစ်တဲ့ဟာ Facebook ကိုအားလုံးဝိုင်းဝန်းစဉ်းစားပါကျွန်တော်တို့လုပ်နေပါတယ်ဒါကိုဒါကတော့တစ်ချိန်လုံး perfect ကမရနိုင်ဘူးလုံရင်းအကြောင်းလေးလာတဲ့အချိန်တွေကိုမှမူတည်လုပ်နေပါဒါကိုအရင်အရေးကြီးပါတယ်လူတိုင်းဟာဒီခေတ်မှာဒီ Facebook website ကိုကြည့်နေကြတာပါသူတို့ပြင်ကျွန်တော်တို့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ဌာနချုပ် website ကကောင်းပါတယ် WHO စီးတဲ့ website ကသိမဆိုးပါဘူးဌာနချုပ် website တွေပဲလူတွေဖတ်ချင်အောင်ကြည့်ချင်အောင်
stimulate လုပ်နိုင်တဲ့ attractive ဖြစ်တဲ့ Facebook page သူပြင် website page ဖြစ်အောင်အားလုံးဝိုင်းဝန်းစဉ်းစားကြပါနောက်ချက်ကတော့ MMA ကိုကျွန်တော်ကျေးဇူးတင်ပါတယ်ဒီ COVID ကိစ္စမှာဆရာတို့အနေနဲ့ volunteer doctor စီလွှတ်ပေးတယ် health literacy promotion တွေအများကြီးလုပ်ပေးတယ်အောင်ကြီး center ARD center COVID medical center ရန်ကုန်မှာအများကြီးလုပ်ပေးပါတယ်လွှတ်ပေးပါတယ် COVID call center အစားအလွန်များပြားသောလုပ်ပေးတဲ့ဆရာတင်အောင်စောရဲ့ရောဘိုးကော်မတီရော EC member ရောအခုအထူးကျေးဇူးတင်ပါတယ်ကျွန်တော်တို့တက်ကိုတအားဖြစ်ပါတယ်ဆရာတို့အဲ့ဒါကျွန်တော်အခြေတင်ပါတယ်နောက်တစ်ခုကတော့ထပ်ပြီးတော့ကျွန်တော်ဆရာတို့ပြန်ပြီးတော့ကိုယ့်ကို remind လုပ်ချင်တာတော့ MMA ရဲ့ member အများစုက GP များဖြစ်တဲ့အတွက်ဒီ GP များကို MMA အနေနဲ့ဘလောက်အထိကိုညီပပူးနိုင်မယ်ဆိုတာကိုစဉ်းစားကြည့်ပါတယ်နော်အဲ့ဒါကျွန်တော်ဒါ MMA ကိုအကြံပြုနေတယ်မှာနောက်တစ်ချက်ကတော့ MMA ကိုကျွန်တော်အကြံပြုနေတဲ့ချက်ကတော့ futuristic thinking ကျွန်တော်တို့ကဒီအချိန်မှာဒါနဲ့ကျင်လို့မရပါဘူး we have to look beyond the current point in time futuristic scenario အဲ့တော့ကျွန်တော်တို့အနေနဲ့ကျွန်တော်လုပ်နေပါတယ်အလားတူ MMA ကိုကျွန်တော်တင်ပြနေတာတော့ the role of medical association in digital healthcare စာပြီးစဉ်းစားတော့ဘာကြောင့်လဲ COVID ကရှိတော့မှာတစ်ချိန်လုံးရှိနေတော့မယ်အဲ့တော့ကျွန်တော် digital healthcare internet ကိုတွင်ဘယ်လိုလုပ်လဲဒါတွေ MMA စဉ်းစားပြီးပါအားလုံးကျွန်တော်တို့လည်းလုပ်နေပါတယ်အခုကျွန်တော်တို့လုပ်နေတာဆိုလို့ရှိရင်ကျွန်တော်ဒီမှာ electronic internal memory စတော့မယ် survey လုပ်တယ် video lecture computer skill အခု COVID မှာ database management system immunization မှာလည်း database စနေပါပြီအကုန်လုံးတနိုင်ငံလုံးနဲ့ဒါမလို့ရင်ကျွန်တော်တို့ကဘယ်လိုဖြစ်နေဆိုတော့ second class citizen ဖြစ်ပြီးတော့အခြားနိုင်ငံတွေအနောက်ကိုရောက်သွားမယ်အဲ့တော့ကျွန်တော်တို့က digital care electronic media electronic system ကိုသုံးပြီးတော့ဘယ်လိုလုပ်မလဲဆိုတော့အားလုံးဝိုင်းဝန်းစဉ်းစားပါအဲ့တော့ဒီလိုလုပ်မှသာလေ MMA dependable association ဖြစ်သွားမှာဖြစ်ပါတယ်အားလုံးအဲ့ဒါလေးကိုဆရာတို့စဉ်းစားပေးပါပြီးရင်ဆရာတို့ strategy ချပြီးတော့လုပ်ပေးပါအဲ့ဒါကျွန်တော်တို့လုပ်နေပါတယ်အဲ့တော့နောက်ပိုင်းမှာတော့ကျွန်တော်ကတော့ဘယ်လောက်ထိကျွန်တော်ခေါင်းထဲမှာရှိလဲဆိုတော့ highly interactive website ဖြစ်အောင်ကျွန်တော်စဉ်းစားမယ်နောက်ဖတ်ရုံနဲ့မဟုတ် interactive ဖြစ်အောင်ဒါတွေကျွန်တော်အစင်အမြင့်တွေကျွန်တော်လုပ်ဖို့ရှိပါတယ်ကျွန်တော်ဒါနဲ့သွားမှသာလေကျွန်တော်ရဲ့လုပ်ငန်းတွေကိုတပြည်လုံးသိမယ်ပြီးပြင်းမယ်သူတို့က refer လုပ်လို့ရမယ် reference လုပ်ရမယ်ဒါတွေကိုကျွန်တော်တင်ပြနေဖြစ်ပါတယ်နောက်တစ်ချက်ကတော့ MMA အနေနဲ့နှစ်ပေါင်းများစွာကြာပါပြီနှစ်စဉ်နှစ်တိုင်းကျွန်တော်သင်ပြူလမ်းမှာပဲလုပ်ပါတယ်အလွန်နေရာချင်းပါတယ်ကျွန်တော်အနေနဲ့တော့ဖြစ်နိုင်ရင်နောက်နှစ် MMA ဟာဟိုခက်ကြီးနေရမှာပေါ့ဟိုနောက်မှာမင်းတမလမ်းမှာလည်းမာလည်းရှိရတခုအဲ့လိုနေရာမျိုးမှာကျွန်တော်လှုပ်စီခြင်းနဲ့အပြင်ပြကန်းနေရာဆေးပြကန်းအပြင်ပစ္စည်းကိရိယာတွေအစုံတကယ့်ကို grand event ဟိုဖြစ်နိုင်ရင်ဆရာတင်အောင်တို့စဉ်းစားပြီးမှနောက်နေ့မှဆိုလို့ရှိရင် MMA ဘာမလုပ်ပါနဲ့ကားပါကင်ဟာစားတခါလေတော်ကိုကြက်ညက်နေတာနော်အဲ့ဒါကြောင့်နောက်နေ့မှတော့တနေရာကိုဆရာတို့စဉ်းစားပြီးတော့အဲ့ဒါမျိုးကိုကျွန်တော်လှုပ်စီခြင်းပါတယ်လို့အကြံပေးခြင်းပါတယ်နောက်တစ်ချက်ကတော့ကျွန်တော်အနေနဲ့ MMA ရဲ့နှစ်စဉ်နေ့တိုင်းကျွန်တော်ကြည့်တဲ့အခါမှာ agenda တွေရှိပါတယ်ဆွေးနွေးချက်တွေစာတမ်းတွေအဆင့်တန်းတော်မြင့်လာတာတွေ့ရပါတယ်ပုံမူလဲစုံနေလာတာတွေ့ရတဲ့တွေ့ကျွန်တော်အနေနဲ့အထူးနှိမ့်ချိုက်ပါတယ်နောက်တစ်ချက်ကတော့ဒီမှာကျွန်တော်တို့ဖတ်တဲ့စာတမ်းတွေထဲမှာတကယ့်ကို state of the art new approach new strategies new treatment အစားအဲ့လိုမျိုးဟာတွေကိုလည်းကျွန်တော်များများဖတ်စီခြင်းပါတယ်ဆိုလိုတာတကယ့်ကိုကျွန်တော်ဒီ American မှာဆိုလို့ရှိရင်တော့တက်ဖူးပါတယ်နှစ်ခါသုံးခါလောက်တက်ဖူးပါတယ်ဒီလိုဆို American Association meeting ကြီးတွေ public association တွေအလုံးကြီးကြပါသူတို့ပတ်စံရှိတဲ့လွန်းတော့ကျွန်တော်အဲ့လိုတော့မတတ်နိုင်ဘူးတိုးတော့လေကျွန်တော်တတ်နိုင်နေဆိုတာကမင်းတမဟာမျိုးနေရာမှာနော်အဲ့ဒါမျိုးစဉ်းစားပေးပါဆရာတို့နော်အားလုံးအဓိကတော့ကျွန်တော်ဆိုလိုချင်တာကတော့ MMA ကို membership ပိုများလာအောင်ဘယ်လိုလုပ်မလဲဆိုတာကိုဆရာတို့အားလုံးဝိုင်းဝန်းစဉ်းစားပေးစီလိုပါတယ်ကျွန်တော်ညီကုန်းအနေနဲ့ကတော့ကျွန်တော်အနေနဲ့ကတော့ MMA ရယခုတည်းပုံမူဖွံ့ဖြိုးတိုးတက်ပြီးဆရာဝန်တို့တစ်ခုလုံးအားကိုအားထားရတဲ့ association ဖြစ်စီရဆူတောင်းရင်းနဲ့ပဲညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ် thank you very much မိန့်ခွန်းမောကြားပေးပါတော့ကျမ်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဦးမြင့်ထွေးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်စီစဉ်အရမြန်မာနိုင်ငံဆရာဝန်သင်းဥက္ကဋ္ဌပါမောက္ခဒေါက်တာဦးထင်အောင်စောမှအဖွင့်အမှာစကားပြောကြားမယ့်အစီအစဉ်ဖြစ်ပါတယ်ရှင်အဖွင့်အမှာစကားပြောကြားပေးပါရန်ပါမောက္ခဒေါက်တာဦးထင်အောင်စောကိုဂါရဝတရားရှိထား၍ဖိတ်ခေါ်အပ်ပါတယ်ရှင်
အားလုံးမင်္ဂလာပါဒီကနေ့မြန်မာနိုင်ငံဆရာဝန်အသင်းဤ69ကြိမ်မြောက်ဆရာဝန်ညီလာခံကိုဖွင့်ပွဲကိုခမ်းနားသို့တက်ရောက်လာပါသောကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဦးမြင့်ထွေးဒုတိယဝန်ကြီးဒေါက်တာဒေါ်မြလေးစိန်နဲ့တကွကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှတာဝန်ရှိသူများအားလုံးကျန်းမာရေးဝန်ကြီးဌာနမှအငြိမ်းစားယူပြီးဖြစ်ကြသောရခိုင်ဝန်ကြီးများဒုတိယဝန်ကြီးများအားလုံးကျွန်တော်တို့ဆရာသမားများအပါအဝင်မြန်မာနိုင်ငံဆရာဝန်အသင်းဗဟိုကော်မတီဝင်များရခိုင်ဥက္ကဋ္ဌဖြစ်ထမ်းဆောင်ခဲ့သူများအလုပ်အမှုဆောင်ဖွဲ့ဝင်များမြန်မာနိုင်ငံဆရာဝန်အသင်းဝင်များအားလုံးမြန်မာနိုင်ငံဆေးကောင်စီဥက္ကဋ္ဌနဲ့အဖွဲ့ဝင်များမြန်မာနိုင်ငံဆေးပညာရှင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်များအခြားပိတ်ချထားသောဧည့်သည်တော်များမြန်မာနိုင်ငံတဝန်းလုံးမှာတက်ရောက်လာသောဆရာဝန်များအားလုံးကိုမင်္ဂလာနဲ့ခင်ပါဟုနှုတ်ခွန်းဆက်သလိုပါတယ်ဒီကနေ့69ကြိမ်မြောက်ဆရာဝန်ညီလာခံမှာကြိုးစိုးနှုတ်ခွန်းဆက်စကားပြောကြားခွင့်ရတဲ့အတွက်လည်းကျွန်တော်အနေနဲ့ဂုဏ်ယူပါကြောင်းနဲ့ပြောကြားလိုပါတယ်တယောက်သူအားလုံးကိုနှွေးထွေးစွာဖြင့်ကျွန်တော်တို့ရဲ့69ကြိမ်မြောက်ဆရာဝန်ညီလာခံမှာကြိုးစိုးကြောင်းလည်းပြောကြားလိုပါတယ်ခင်ဗျဒီနေ့ညီလာခံရဲ့ထူးခြားချက်ကတော့ကိုဗစ်ရောဂါကြောက်နေတဲ့ကာလမှာလူအများစုဝေးခွင့်များတဲ့ဒီကာလတွင်ဤပညာအသုံးပြုပြီး online virtual conference ပြုလုပ်ခြင်းဖြစ်ပါသည်လူများတနေရာလဲလာစုခွင့်များတော့လဲနိုင်ငံနှံ့ဝေးလံဒေတာများမှဆရာဝန်များပါမကြမ်းဒီလိုဝင်မပြတ်တော့မှမဟုတ်အိမ်မှာပင်နေနေပြင်ဒီညီလာခံတက်ရောက်နိုင်သည့်အတွက်တနည်းအားဖြင့်ပို၍ပင်ကောင်းမွန်သည်ဟုယူဆရပါသည် registration လုပ်သူဥယျာဉ်သည်မနေ့ကညနေအထိ2900ကျော်ရှိသွားပြီဖြစ်ပါတယ်ဆိုရခိုင်နှစ်တွေထက်နှစ်ဆကျော်3ဆနီးပါးများတဲ့အခြေအနေလည်းရှိလာတွေ့ရပါတယ်မြန်မာနိုင်ငံဆရာဝန်အသင်းကြီးဒီနိုင်ငံတော်ဝန်လုံးမှာရှိတဲ့ဆရာဝန်တွေကိုကိုစားပြုပညာရှင်အဖွဲ့အစည်းတစ်ခုဖြစ်ပါသည်ထို့ကြောင့်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအနေဖြင့်မြန်မာနိုင်ငံဆရာဝန်အသင်းကိုလွတ်လပ်သည့်ပညာရှင်အဖွဲ့အစည်းမိဖက်အဖွဲ့အစည်းတစ်ခုအနေနဲ့အတိအမှတ်ပြုသည်ကိုလည်းကျေးဇူးတင်ပါတယ်ကျန်းမာရေးနဲ့ပတ်သက်သည့်ကော်မတီများအစည်းအဝေးများတို့လည်းမြန်မာနိုင်ငံဆရာဝန်အသင်းကိုယ်စားလှယ်များကိုပါဝင်နိုင်ရန်လည်းဖိတ်ကြားခဲ့ပါတယ်မြန်မာနိုင်ငံဆရာဝန်အသင်းအနေနဲ့မြန်မာနိုင်ငံမှာရှိတဲ့ဆရာဝန်များရဲ့စင်ဆက်မပြတ်ဆေးပညာသင်ကြားရေးတိုးတက်ရေးနှင့်သက်ဆိုင်သည့်လုပ်ငန်းများကိုနှစ်ပေါင်းများစွာတွေကဆောင်ရွက်ခဲ့ပါသည်ဆေးပညာဟာလည်းတဟုန်တိုးတက်နေပြောင်းလဲနေပါသဖြင့်ဆရာဝန်အားလုံးအနေနဲ့တိကျနေမှသာလျှင်ပြည်သူလူထုအတွက်အကောင်းဆုံးသောကျန်းမာရေးဆောင်ရွက်မှုကိုပေးနိုင်မှာဖြစ်ပါသည်ယခုကျင်းပမည့် Video Conference ကဲ့သို့သောဆေးပညာဒီနောက်ဖော်လွယ်ပွဲများသုတေသနစာတမ်းဖတ်ပွဲများကိုလည်းနှစ်စဉ်ကျင်းပလာဒီမှာများစွာအကျိုးချထွန်းသည်ဟုအများကပင်လက်ခံပါသည်သို့သော2020ခုနှစ်ထူးခြားသောချက်မှာကိုဗစ်ကပ်ရောဂါဖြစ်ခဲ့ခြင်းဖြစ်ပါသည်ဒီကနေ့2020ခုကိုဗစ်ကပ်ရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းများတွင်ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနမှဦးဆောင်၍ဆောင်ရွက်နေသည့်လုပ်ငန်းများစွာတွင်ဝန်ထမ်းမဟုတ်သောမြန်မာနိုင်ငံဆရာဝန်အသင်းဝင်ဆရာဝန်များစွာသည်စေတနာဝန်ထမ်းအဖြစ်ပူးပေါင်းပါဝင်ကူညီခဲ့ပါသည်ယခုကဲ့သို့ပူးပေါင်းကူညီရာတွင်ရန်ကုန်မှရောနယ်မှပါမြို့ကြီးများမြို့ငယ်များမှာပါဘိုးမှသာလျှင်မကတိုင်းနှင့်ပြည်နယ်အသင်းကြီးများမှဦးဆောင်ရေးပြီးလည်းပါဝင်ပြီးတော့ကူညီခဲ့ခြင်းဖြစ်ပါသည်စေကြောင်းပြီးကစလူငယ်ဆရာဝန်များမှစပြီးအငြင်းစားယူပြီးတော့သူ့ဆရာဝန်ကြီးများအပါအဝင်ဆရာဝန်များစွာသည်ဒီကိစ္စများတွင်ပါဝင်ခဲ့ပါသည်မြန်မာနိုင်ငံဆရာဝန်အသင်းဝင် EC များသည်လည်းကိုဗစ်ရောဂါ၏စိန်ခေါ်မှုများကိုဖြစ်ပေါ်လာသည့်အချိန်တွင်ဆရာဝန်များအနေဖြင့်အစဉ်သင့်ဖြစ်ရန်အချိန်ကာလစောစည်းစွာမှပင်ပြင်ဆင်ခဲ့ပါသည် January 2020ခုနှစ် January 30ရက်နေ့မှပင်စ၍ကိုဗစ်ဆိုင်ရာစင်ပိုစီယံများ Public Health Talk များကိုကျင်းပခဲ့သည်မှာမြန်မာနိုင်ငံဆရာဝန်အသင်းဗဟိုတစ်ခုတည်းမှပင်29ကြိမ်ကျော်ပြုလုပ်ခဲ့၍ Specialty Society များတိုင်းဒေသကြီးပြည်နယ်များမှအသင်းခွဲများမှစုပေါင်းရလို့သည့်ကိုဗစ်ဆိုင်ရာစင်ပိုစီယံ Talk Public Health လုပ်ငန်းများဆိုရင်ရာဂဏန်းမြင်ကျော်ဖြစ်ပါသည် Zoom on လက်တွေ့လူချင်းတွေ့လုပ်နိုင်သည့်မှ Zoom ဖြင့်webinar ဖြင့်လုပ်ခြင်းအပါအဝင် Facebook မှာပင်ဆက်လက်ပြီးတော့
တွင်ခဲ့သည့်အတွက်ကြောင့်မလို့ရှိစုသူများဒီထောင်ကနန်းမှ 100K 200K 500K ထိရောက်မှုပြန့်နှံ့မှုရှိခဲ့ပါသည် COVID-19 နဲ့ပတ်သက်တော့သက်ဆိုင်တဲ့မြန်မာနိုင်ငံဆရာဝန်သည်အခြားသောလုပ်ငန်းများစွာတွင်ထိုင်းပြည်နယ်ဒေသကြီးများဆရာဝန်များပါဝင်ဖွဲ့ဝင်ဆရာဝန်များသည်လူငွေများလှူဒါန်းခြင်း COVID နဲ့သက်ဆိုင်သည့်ယောဂထိန်းသိမ်းရေးတွင်အသုံးဝင်သောပစ္စည်းများ infection control တွင်အသုံးပြုသော PPE များဆေးဝါးများလှူဒါန်းခြင်းသက်ဆိုင်ရာနေရာများသို့ဖြန့်ဖြူးပေးခြင်းများတွင်လည်းကူညီခဲ့ပါသည်ဆရာဝန်လူငယ်များဒီပူးပေါင်းပါဝင်၍ပြည်သူလူထုပညာပေးလုပ်ငန်းများတွင်လည်းမြို့နယ်ရပ်ကွက်ထိရောက်ရှိအောင်ပြည်သူလူထုပညာပေးခြင်းများလည်းပြုလုပ်ခဲ့ပါသည်ဆရာဝန်များကိုသင်တန်းပေးခြင်းများစွာလည်းပြုလုပ်ခဲ့သည့်အနက်လူငယ်ဆရာဝန်များ GB ဆရာဝန်များကို PPE hands-on training မှာစ၍ infection control mental health နဲ့ပတ်သက်သည့်သင်တန်းများစွာကိုလည်းဆရာဝန်တင်ကြီးနှင့်ဖြင့်ဦးဆောင်၍ကျင်းပခဲ့ပါသည်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနလူမှုဝန်ထမ်းနှင့်ကယ်ဆယ်ရေးနှင့်ပြည်내ညံချထိုင်းဝန်ကြီးဌာနတို့နှင့်ပူးပေါင်း၍မြန်မာနိုင်ငံဆရာဝန်အသင်းမှဆရာဝန်များသည်ရန်ကုန်ကတိုင်းပြည်နယ်14ခုစလုံးတွင်ရှိသည့်ဆရာဝန်ပေါင်း200ခန့်မှပါဝင်၍ community based facility quarantine center များတွင်စေတနာဝန်ထမ်းဖြစ်တာဝန်ထမ်းဆောင်နေသော non medical volunteers များကိုလည်းသင်တန်းများပေးခဲ့ပါသည်သင်တန်းပေးခဲ့သူများ1000ကျော်2000နီးပါးခန့်ရှိခဲ့ပါသည်သက်ဆိုင်ရာမြို့နယ်များမှဆရာဝန်များ community leader များလွှတ်တော်ကိုယ်စားလှယ်များမှဦးဆောင်၍ဖွင့်လှစ်လာကြသောရွာခြေပြုအခမဲ့ဖျားနာဆေးကုသcareများတွင်လည်းကျန်တိုင်းပါဝင်အခြားသောတိုင်းပြည်နယ်များမှဆရာဝန်အသင်းဝင်ဆရာဝန်များသည်ပညာရပ်ဆိုင်ရာကူညီမှုများ infection control measure နှင့်ပတ်သက်သည့်အကြံဉာဏ်များလိုအပ်သည့်နေရာများတွင်ဦးဆောင်မှုများလည်းပြီးခဲ့ပါသည်ထောင်ကြီး AR line fortune စသည့် COVID center များတွင်လူငယ်ဆရာဝန်ပေါင်း80ကျော်သည် clinical care လုပ်ငန်းတွင်မြင်းညမအိတ်သွားရောက်၍ဆရာဝန်ကျန်းမာရေးဝန်ထမ်းဆရာဝန်ဆရာမများနှင့်လည်းပူးပေါင်း၍ဆောင်ရွက်ခဲ့သည်မှာလည်းအများပင်သိပြီးဖြစ်ပါသည် COVID 2019 call center ဒီစေတုဒ္ဒဦးစီးဌာနနှင့်မြန်မာနိုင်ငံဆရာဝန်အသင်းမှဆရာဝန်ငယ်များပူးပေါင်း၍ကိုဗစ်ဆိုင်ရာလူများတည်ကျင်သည့်များကိုတယ်လီဖုန်းမှဖြေကြားခဲ့သည့်လုပ်ငန်းများရှိသကဲ့သို့ထွေထွေရောဂါဆရာဝန်များအဖွဲ့သည်လည်းတယ်လီဖုန်းမှဆေးပညာဆိုင်ရာအကြံပေးခြင်းများကိုမြို့နယ်90ကျော်တွင်ဆရာဝန်200ကျော်ဖြင့်လှုပ်ဆောင်နေကြပါသည်မြန်မာနိုင်ငံဆရာဝန်အသင်းမှ community covid counseling ဟုခေါ်သည့်ဖွဲ့ငယ်တစ်ခုသည်လည်းကိုဗစ်နဲ့ဆက်ဆိုင်သည့်စိတ်ပိုင်းဆိုင်ရာပူပင်သောကဖြစ်သူများကိုတယ်လီဖုန်းမှတစ်ဆင့်နှစ်သိမ့်ဆွေးနွေးခဲ့ခြင်းများလည်းပြုလုပ်ပေးကြပါသည်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနဒီကိုဗစ်ဆိုင်ရာကော်မတီအချို့တွင်မြန်မာနိုင်ငံဆရာဝန်အသင်းမှပညာရှင်များကိုလည်းဖိတ်ကြားသဖြင့်အရေးကြီးသောအကြံပေးခြင်းလုပ်ငန်းများတွင်လည်းပါဝင်ဆောင်ရွက်ခဲ့ကြပါသည်ဥပမာအဖြစ် convalescent plasma therapy ကိစ္စ COVID advisory committee national immunization and solution night take ပေါ့နော်ဟို technical advisory group COVID vaccine နဲ့ပတ်သက်ပြီးပြီးတော့လည်း post COVID crisis preparation advisory group များတွင်တော့ပါဝင်ပြီးပြုလုပ်ခဲ့ပါသည်နောက်နေ့ဆောင်းတင်းနေဖြင့်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှဆောင်ရွက်နေသောပြည်သူ့ကျန်းမာရေးလုပ်ငန်းများဖြစ်သည့်ငှက်ဖျားရောဂါတိုက်ဖျက်ရေးလုပ်ငန်း TB ရောဂါတိုက်ဖျက်ရေးလုပ်ငန်းမျိုးဆက်ပွားကျန်းမာရေးလုပ်ငန်းများကဲ့သို့သောပြည်သူ့ကျန်းမာရေးလုပ်ငန်းများတွင်လည်းကျေပြည့်မြတ်ပူးပေါင်းဆောင်ရွက်၍မြန်မာနိုင်ငံတစ်ဝန်းတွင်ရင်းလုပ်ငန်းများကိုလည်းဆက်လက်ဆောင်ရွက်ရရှိပါသည်ရင်းလုပ်ငန်းများသည်နိုင်ငံတကာအဖွဲ့အစည်းများမှဝေကြေးထောက်ပံ့မှုများဖြင့်လုပ်နေရသောလုပ်ငန်းများဖြစ်ပါသည်မြန်မာပြည်သူလူထုအတွက်ထိရောက်ဆုံးဖြစ်အောင်ဆောင်ရွက်ဖို့လည်းစင်တစိုက်ကျူပန်းဆောင်ရွက်လျက်ရှိပါသည်ဆိုတော့ဝန်ကြီးအနေနဲ့မှာကြားသွားသောနိုင်ငံဆရာဝန်တင်းပို၍ကောင်းမွန်အောင်ပို၍တိုးတက်အောင်လှုပ်ဆောင်အကြံပေးသည့် quick survey လုပ်ခြင်းကိစ္စကျွန်တော်တို့ရဲ့ review ပြန်လုပ်ခြင်းကိစ္စအများဆရာဝန်အများမှနိုင်ငံဆရာဝန်တင်းပေါ်ပြီးတော့အကြံဉာဏ်များကိုကြားယူရကိစ္စများကိုလည်းဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါသည်ဆရာဝန်များဤ CME CVD နဲ့ online accreditation ကိစ္စ online CME ကိစ္စများကိုလည်းကျွန်တော်တို့မြန်မာနိုင်ငံဆရာဝန်တင်းမှရခိုင်ဥက္ကဋ္ဌအပါဝင် EC များသည်စင်တစိုက်ကျူပန်းဆောင်ရွက်ခဲ့ပါသည်ယ
ဒီခုကဲ့သို့ဝန်ကြီးအနေနဲ့ထပ်လောင်း၍ပြောကြားသည့်အတွက်လည်းထူးပင်ကျေးဇူးတင်ပါသည်ဒီခုကိစ္စသည်ရေးကြီးသည်ဟုလည်းကျွန်တော်မြန်မာနိုင်ငံဆရာဝန်တင်မှဝင်များမှယုံကြည်ပါသည်ကျွန်တော်တို့မြန်မာနိုင်ငံဆရာဝန်များဤ quality ကောင်းအောင်နဲ့လူနာများအတွက် quality care ကောင်းခြင်း ethical care ရရှိစေခြင်းသည်လွန်ပင်ရေးကြီးသောမြန်မာနိုင်ငံဆရာဝန်တင်ဤကိုယ်ဂျူဒီတစ်ခုဖြစ်လဲယူဆသည့်အတွက်ကြောင့်မလို့ဒီကိစ္စကိုဆက်လက်၍စူးစမ်းပြီးလုပ်မည်ဆိုသည်ကိုလည်းဒီနေရာမှာပြန်လည်ပြီးအသိပေးပြောကြားခွင့်ပြုစီချင်ပါသည်ကျမကြီးအားလုံးညီဆောင်ပြည်တော်စုဝင်ကြီးမှ social media ရဲ့ power ကို highlight လုပ်ခြင်းအပြင်လည်းကျေးဇူးတင်ပါသည် social media ရဲ့ power ဒီ internet ကြီးမားသည့်အတွက်ကြောင့်မလို့ social media ကိုကောင်းအကျိုးရှိစွာအသုံးပြု၍ပြည်သူလူထု၏အကျိုးရှိအောင်ပြုလုပ်မည်ဟုလည်းဒီနေရာမှာထားလောင်း၍ပြောကြားလိုပါသည် futuristic thinking ပေါ့နော်ကျွန်တော်တို့ role of MMA in digital health care များစသည်ကိုလည်းဆက်လက်ပြုလုပ်ပြီးဖြစ်၍အခြားသောပြည်ပဖွဲ့စည်းများဖြင့်လည်းကျွန်တော်တို့မြန်မာနိုင်ငံဆရာဝန်တွေဒီ networking ဆက်လက်လုပ်၍တွားမည်ဟုဒီနေရာတွင်ပြောကြားလိုပါသည်ကျမ၏ကဏ္ဍဒီနိုင်ငံရေးစီးပွားရေးစီးတို့ကဲ့သို့နိုင်ငံသားတို့အတွက်အရေးကြီးပုံကိုကိုဗစ်ရောဂါသည်မိမောင်းထိုးပြခဲ့သည်ဟုယူဆပါသည်ကျမ၏ကဏ္ဍဤပညာရေးပိုင်းဆိုင်ရာပညာပိုင်းဆိုင်ရာလူဆောင်ပိုင်းဆိုင်ရာအခြေခံအဆောက်အဦပိုင်းဆိုင်ရာပြည်စုံခိုင်မာမှသာလျှင်အခြားလူမှုရေးစီးပွားရေးတိုးတက်မှုကိုလည်းအများသိအောင်ဤကပ်ရောဂါသည်ပြုလုပ်ခဲ့သည်ဟုလည်းတနည်းအားဖြင့်ယူဆပါသည်ယနေ့ကျင်းပမည့်ညီလာခံသည်ဆေးပညာတိုးတက်စေရန်ကျင်းပခြင်းဖြစ်သည့်အပြင်မြန်မာနိုင်ငံတော်ဝန်ရှိပြည်သူလူထုနှင့်ထိတွေ့မှုအများဆုံးဖြစ်သည့်ထွေထွေရောဂါကုဆရာဝန်များပါဝင်အထူးကုဆရာဝန်များနှင့်သက်ဆိုင်သည့်ပညာရပ်များကိုထောက်ကူဖြစ်စေပါမည်။ယင်းတို့ထောက်ကူဖြစ်စေခြင်းအပြင်လူထု၏အကျိုးစီးပွားကိုလည်းအထောက်ပံ့ဖြစ်မည်ဟုယုံကြည်ပါသည်။ယခုညီလာခံဖြစ်မြောက်ရေးအတွက်ကြိုးစားဆောင်ရွက်ပေးခဲ့ပါသော Organizing Committee, Academic Committee များနှင့်တက်ရောက်ဆွေးနွေးကြမည်ဖြစ်သည့်ပညာရှင်အားလုံးကိုလည်းဒီနေရာမှာအထူးပင်ကျေးဇူးတင်သည်ဟုပြောကြားလိုပါသည်။ဒီကုန်းချုပ်အနေဖြင့်ပြောကြားလိုသည်မှာယနေ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအနေဖြင့်မြန်မာနိုင်ငံ၏ကျန်းမာရေးကဏ္ဍတိုးတက်ရေးအတွက်အရှိန်အဟုန်ဖြင့်ဆောင်ရွက်နေသည့်နေရာတွင်မြန်မာနိုင်ငံဆရာဝန်အသင်းဝင်များအားလုံးသည်ဆက်လက်ပါဝင်မည်ဖြစ်ကြောင်းဆက်လုံးအတည်ပြုပြောဆိုရင်ဒီကုန်းချုပ်အပ်ပါသည်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဖွင့်မှာစကားပြောကြားပေးပါတော့မြန်မာနိုင်ငံဆရာဝန်အသင်းဥက္ကဋ္ဌပါမောက္ခဒေါက်တာဦးထင်အောင်စောကိုအထူးပဲကျေးဇူးတင်ပါတယ်ရှင်အစီအစဉ်အရဖွင့်ပွဲအခမ်းအနားပြီးမြောက်ကြောင်းကြေညာရန်ဖြစ်ပါတယ်ရှင်လေးစားအပ်ပါတော့ပြည်ထောင်စုဝန်ကြီးဒေါက်တာဦးမြင့်ထွေ၏ခွင့်ပြုချက်အရမြန်မာနိုင်ငံဆရာဝန်အသင်း၏68ကြိမ်မြောက်မြန်မာနိုင်ငံဆရာဝန်ညီလာခံဖွင့်ပွဲအခမ်းအနားအောင်မြင်စွာပြီးမြောက်ကြောင်းကြေညာအပ်ပါတယ်ရှင်